မလေးရှားမှာဓာတ်တရား12ချက်နဲ့ထိုးသက်ခံရတဲ့မြန်မာအမျိုးသမီးအမှုမှာမြန်မာနိုင်ငံသား9ဦးကိုဖမ်းဆီးထားတယ်လို့မလေးရှားအခြေစိုက်ဘာနာမသတင်းမှာဖော်ပြထားပါတယ်။နိုဝင်ဘာ6ရက်မနေ့အစောပိုင်းမှာမလေးရှားနိုင်ငံဘန်တာတက်ကနိုလော်ဂျီကာဂျန်စက်မှုဆောင်မှရှိတဲ့အခန်းတစ်ခန်းမှာဓာတ်တရားရင်းနဲ့တည်ဆုံနေတဲ့အမျိုးသမီးတအူးရဲ့အလောင်းကိုတွေ့ရှိခဲ့ပြီးဖြစ်စဉ်နဲ့ပတ်သက်ပြီးမြန်မာနိုင်ငံသား9ဦးကိုမလေးရှားရဲ့တပ်ဖွဲ့ကဖမ်းဆီးလိုက်တာဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးခံရသူတွေဟာအသက်28နှစ်နဲ့45နှစ်အကြာမှရှိတဲ့အမျိုးသမီး2ဦးအပါအဝင်9ဦးဖြစ်ပြီးတန်နရာရှိသူတွေအားလုံးကိုဒေသ2ခုမှာမိုးလဲတနေကနေညနေ6နာရီခွဲအတွင်းတီးကြစီဖမ်းဆီးရမိခဲ့ကြောင်းကာကြံခရိုင်ရဲချုပ်ကပြောပါရယ်အသက်ခံရသူအမျိုးသမီးဟာအသက်40အရွယ်ရှိပြီးအဆိုပါခြံဝင်းမှာရှိတဲ့တခြားအခန်းတစ်ခန်းမှာငှားရဲနေထိုင်သူနာဇရွန်ရဲ့ပြောကြားချက်အရစုညံတန်တွေကြားခဲ့ရပြီးဓာတ်ကင်ထားတဲ့တန်ရရှိသူလို့ယူဆရတဲ့အမျိုးသားတဦးထွက်ပြေးသွားခဲ့တာကိုတွေ့ရှိခဲ့ရကြောင်းသတင်းမှဆက်လက်ဖော်ပြထားပါရယ်တည်ဆုံးသူကိုယောဂဗေဒပညာရှင်ကခွဲစိတ်စစ်ဆေးခဲ့ရာဝမ်ပိုက်မှာဓာတ်တရားကိုတွေ့ရှိခဲ့ပြီးတခြားနေရာတွေမှာလည်းဓာတ်တရား12ချက်တွေ့ရှိခဲ့ပြီးသွေးထွက်လွန်တည်ဆုံးခဲ့တာဖြစ်ကြောင်းရဲတပ်ဖွဲ့မှာအသက်ခံရသူအမျိုးသမီးကိုမှုရာတွေနဲ့ရစ်ပတ်ပြီးတွေ့ရှိခဲ့ရကြောင်းသတင်းမှဖော်ပြထားပါတယ်။ဒီအဖြစ်ပြက်ရဲ့နောက်ွယ်ကအကြောင်းရင်းကမနာလိုမှုလို့ယူဆရပါတယ်။တန်ရရှိသူအားလုံးကိုမနက်ဖြန်မှစုံစမ်းဖော်ထုတ်ပြီးပုံမှန်302နဲ့အမှုဖွင့်စစ်ဆေးနေပါတယ်လို့ခရိုင်ရဲချုပ်ကပြောပါတယ်။